ကဲအားလုံးမင်္ဂလာပါစီတက်ခင်မြန်မာ YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးတော့မယ့်သခင်စာတော့ cryptocurrency တွေကို online မှာ free ရနိုင်တဲ့ website လေးတစ်ခုနဲ့နေပြီးတော့ရှင်းပြပေးတော့မှာဖြစ်ပါတယ်ဒီသခင်စာကိုမစတင်ခင်မှာကျွန်တော်တို့ရဲ့စီတက်ခင်မြန်မာ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးအရင်လုပ်ထားပေးဖို့တောင်းဆိုပါတယ်ခင်ဗျာအားလုံးပဲကျေးဇူးတင်ပါတယ်ဒါဆိုရင်တော့ကျွန်တော်ဒီနေ့ရှင်းပြမယ့် website တွေကိုဝင်လိုက်ပါမယ်အဲ့ဒီ website ကတော့ Dogebase Free ဆိုတဲ့ website ပဲဖြစ်ပါတယ်အရင်ဆုံးကျွန်တော်တို့က Dogebase Free website မှာ sign up မလုပ်ရသေးဘူးဆိုရင်အရင်ဆုံး sign up လုပ်ရမှာဖြစ်ပါတယ်အရင်ဆုံး sign up လုပ်ဖို့အတွက်ဒီဘက်မှာအဝါရောင်ခလုံးလေးတစ်ခုရှိပါတယ်အဲ့ဒီအဝါရောင်ခလုံးလေးကိုနှိပ်ပြီးတော့ကျွန်တော်တို့က sign up လုပ်လို့ရပါတယ်ဒီဘက်မှာဆိုရင်တော့ကျွန်တော်တို့ကhow it works ဒီ Dogebase Free ကဘယ်လိုမျိုးအလုပ်လုပ်လဲပေါ့နော် withdraw Dogecoin အရင်ဆုံး register လုပ်ပါလဲ register လုပ်ပါနောက်ပြီးတော့bits တွေကိုလက်ခံပါပြီးရင် withdraw Dogecoin လုပ်ပါလဲသူကဒါဆိုရင်ဒီ website ကရောဘယ်လိုမျိုးဘာကြောင့်ကျွန်တော်တို့ကိုဒီ Dogecoin တွေ cryptocurrency တွေကို free ပေးတာလဲပေါ့နော်အဲ့မှာသူကsign up လုပ်လို့ရှိရင်ပုံစံ2မျိုးရှိပါတယ်advertiser ရယ် member ရယ်ပေါ့နော် advertiser ဆိုတာကြတော့advertiser ဆိုတာကြတော့ဒီကြော်ညာရှင်တွေပေါ့နော်ဒီ member ဆိုတာကြတော့ကျွန်တော်တို့ကဒီ website မှာအလုပ်လုပ်ဖို့အတွက် member ဝင်တာဖြစ်ပါတယ် member တွေကတော့ on free satoshi every 10 minutes ရပါတယ်10 minute မှာတစ်ကြိမ် satoshi တွေ free ရပါတယ်တဲ့ now on up to 20% from your referral link referral link က 20% ရပါမယ် receive Dogecoin into your deposit pay or Dogecoin wallet ပေါ့နော်Dogecoin wallet Dogecoin wallet သို့မဟုတ် Possible wallet တခုကိုမှရှိထားမှသာလျှင် receive လုပ်လို့ရမှာဖြစ်ပါတယ်Possible wallet ဆိုတာကြတော့ကျွန်တော်တို့ဒီဘက်မှာဆိုရင်ဒီ Possible wallet မှာကျွန်တော်တို့ကကဲဒါဆိုရင်တော့ဒီလိုမျိုး Possible wallet account တစ်ခုကိုဖွင့်ထားပေးရမှာဖြစ်ပါတယ် Possible wallet account ဖွင့်ထားလို့ရှိရင်ဒီ Possible wallet ကြတော့ minimum micro wallet အမျိုးအစားပဲဖြစ်ပါတယ် micro wallet ဖြစ်တဲ့အတွက်သူကဒီ cryptocurrency တွေကိုလက်ခံရရှိနိုင်ပါတယ်ဒီ possible wallet က micro wallet ဖြစ်တဲ့အတွက်ဒီ cryptocurrency ပေါင်းပေါ့နော်10ကျော်လောက်ကိုသူကလက်ခံရရှိနိုင်ပါတယ်အရင်ဟောဖြစ်နေတဲ့ cryptocurrency တွေကိုသူကလက်ခံပေးနိုင်တာပေါ့နော်အဓိကကတော့ Bitcoin ရယ် Ethereum ရယ် Dogecoin ရယ် Litecoin ရယ် Bitcoin Cash ရယ် Dash ရယ် Digibyte ရယ် Twin ရယ်Tether ရယ်နောက်ပြီးတော့ဒီဘက်မှာ Peora ရယ် Zcash ရယ်နောက်ပြီးတော့ Binance B2B ပေါ့နော်Binance Coin ရယ်ပေါ့နော်ဒါမျိုးလေးတွေသူကလက်ခံပေးနိုင်ပါတယ်အရင်ဆုံးဒီ possible account မဖွင့်ရသေးဘူးဆိုရင် possible account ဖွင့်ဖို့အတွက်ပေါ့နော်ကျွန်တော် link လေးရှာထားပေးမှာဖြစ်ပါတယ်အဲ့ဒီ possible account ကို sign up လုပ်ပြီးတော့ကျွန်တော်တို့ဒီလိုမျိုးfree ပေးနေတဲ့ website တွေကနေပြီးတော့ကျွန်တော်တို့ကလက်ခံဒီ cryptocurrency တွေကိုလက်ခံရရှိနိုင်ပါတယ်ဒါဆိုရင်ဒီ Dogebase Free ဆိုတဲ့ website ဒီ website ရလို့မဟုတ်ဘူးတခြား website တွေရောဘာကြောင့် free ပေးတာလဲပေါ့နော် free ပေးတယ်ဆိုတဲ့အကြောင်းရင်းကဒီ website မှာကြော်ညာရှင်တွေကကြော်ညာမယ်အဲ့ဒါကိုကျွန်တော်တို့လို member ဝင်ထားတဲ့လူတွေကပတ်စံရှာရှင်တဲ့လူတွေက member ဝင်ပြီးတော့အဲ့ဒီကြော်ညာတွေကိုနှိမ့်မယ်အဲ့ဒီကြော်ညာတွေကိုကြည်ပေးမယ်ဒါဆိုရင်ဒါကြော်ညာတဲ့လူနဲ့ကြော်ညာကြည်တဲ့လူဆိုပြီးတော့ဒါ2မျိုးဖြစ်သွားတာပေါ့နော်အဓိကကတော့ကြော်ညာတဲ့လူတွေကြတော့ပတ်စံပေးရပြီးတော့ကြော်ညာကိုကလီတဲ့လူတွေကြော်ညာနှိပ်တဲ့လူတွေကြတော့ပတ်စံရတာပေါ့နော်ကဲဒါဆိုရင်ကျွန်တော်တို့ကြော်ညာနှိမ့်မှာဖြစ်တဲ့အတွက်ကြော်ညာကြီးမှာဖြစ်တဲ့အတွက် sign up ဆိုပြီးတော့လုပ်ပေးရမှာဖြစ်ပါတယ် sign up လုပ်ဖို့အတွက်အရင်ဆုံးဒီနေရာမှာကြတော့ email ပေါ့နော်ဒါဆိုရင် email ထည့်မယ်ကျွန်တော်တို့ email sorry username ထည့်မယ်ဒီနေရာမှာusername ကကြတော့မိမိကြိုက်တဲ့နာမည်လေးတွေကိုပေးလို့ရပါတယ်ဒီလိုမျိုးလေးပေါ့နော်နာမည်ပါမယ်နောက်ပြီးတော့ခဏန်းလေးပါမယ်ပြီးတော့ email address ထည့်မယ် password ထည့်မယ်အမှန်ရှင်းမယ်ပြီးရင်ဒီနေရာလေးမှာအမှန်ရှင်း register လုပ်မယ်ကျွန်တော်ကတော့ register လုပ်ပြီးတော့မလို့ login ပဲဝင်ပြမှာဖြစ်ပါတယ် login မှာဆိုရင်တော့ email ရိုက်ထည့်မယ်password ထည့်မယ်အမှန်ရှင်းမယ်ပြီးရင်ဒီအောက်ကဘောက်လေးကိုလည်းအမှန်ရှင်းလိုက်မယ် login ဆိုပြီးတော့နှိပ်လိုက်ပါမယ်ဒါဆိုရင်တော့ success ဆိုပြီးတော့ပြပေးမှာဖြစ်ပါတယ် continue
ကိုထည့်ထိုက်လိုက်ရင်လေးရပါတယ် continue ကိုထည့်နှိပ်ရင်လေးသူက automated တစ်ခါတည်းကြာပေါ်ပေးပါတယ်ကဲဒါဆိုရင်တော့ Dashbase Supreme မှာကျွန်တော်တို့ကပတ်စံရှာတဲ့လူတွေဖြစ်တဲ့အတွက်ဘယ်လိုမျိုးပတ်စံရှာလို့ရလဲပေါ့နော်ဒီနေရာမှာအရင်ဆုံး positive ဆိုတာသူက automatic ရှာပေးပါတယ် positive ကိုရောက်တော့တဲ့အခါမှာဒီ positive ကိုဒီလိုပုံစံမျိုးမပေါ်ဘူးဆိုရင်ဒီ on-base က positive ကို click ချက်နှိပ်လိုက်လို့ရှိရင်ဒီလိုမျိုးပေါ်လာမှာဖြစ်ပါတယ်ဒီလိုမျိုးထပ်ပေါ်လာပြီဆိုရင်ကျွန်တော်တို့ရဲ့ account balance မှာ24 base ဆိုတာရှိတယ်24 base ဆိုတာဘာနဲ့ညီမျှလဲပေါ့နော်24 base 10 base ကို1 Dogecoin နဲ့ညီမျှတယ်ဆိုတော့ကျွန်တော်တို့ကဒီဘက်မှာဆိုရင် current base value က2ဖြစ်နေတာပေါ့နော် current base value က2ဖြစ်တယ်ကဲဒါဆိုရင်တော့2.4ပေါ့နော်ဒီမှာ24 base ဆိုတော့2.4 Doge နဲ့နေပြီးတော့ညီမျှတယ်ပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်တို့ကအရင်ဆုံးဒီ row noun ဆိုတဲ့ဟာလေးပေါ့နော် row noun ဆိုတဲ့ဟာကိုကျွန်တော်တို့က click ချက်နှိပ်လိုက်ပါ row noun ကို click ချက်နှိပ်လိုက်တဲ့အခါမှာကြတော့ကျွန်တော်တို့ဒီလိုမျိုးပေါ်လာမယ်ပေါ်လာတဲ့အခါမှာ Murphy's Law ဆိုပြီးတော့ဒီနေရာမှာသူရေးခိုင်းတဲ့စာကိုရေးပေးရမှာဖြစ်ပါတယ် MURPH1 S LAW law Murphy's law ဆိုပြီးတော့ရိုက်ထည့်မယ်ဒီမှာသူပေါ်တဲ့စာအတိုင်းကိုကျွန်တော်တို့ကရိုက်ထည့်ပေးရမှာဖြစ်ပါတယ်ပြီးရင်တော့ click and win ကို click ချက်နှိပ်လိုက်ပါခင်ဗျာဒါဆိုရင် lucky number ကျွန်တော်ကဲဒါဆိုရင်တော့ကျွန်တော်ရဲ့ lucky number က4358ဖြစ်တဲ့အတွက်ပေါ့နော်4358ဖြစ်တဲ့အတွက်သူက1 base ရပါတယ်ကျွန်တော်အခုနာ24 base ရှိနေတယ်အဲ့ဒါနဲ့အခု1 base ရတဲ့ဆိုတော့ကျွန်တော်တို့လည်းဒီဘက်မှာ25 base ဖြစ်တော့တာပေါ့နော်25ဆိုရင်တော့ Dogecoin နဲ့တွက်ကြည့်မယ်ဆိုရင် Dogecoin current base value က 2.5 Dogecoin ပဲရပါ2.5 Dogecoin ရပါတယ်ကျွန်တော်တို့ရဲ့ membership အနေထားကြတော့ basic ဖြစ်တယ် basic သူကကိုရင်းနိုင်တယ်ဆိုရင်ကျွန်တော်တို့တွေဒါ member upgrade မြင့်ပြီးတော့ကျွန်တော်တို့အလုပ်လုပ်လို့ရပါတယ်အဲ့လိုဆိုရင်တော့ပိုရရှိမှာပေါ့နော်ဒီနေရာမှာ10 minute တစ်ချိန်10 minute တစ်ချိန် roll လို့ရတယ် roll တဲ့အခါမှာအနည်းဆုံးသူက1 base ပေးတယ်ပေါ့နော်ကျွန်တော်တို့တွေ1 base ကနေပြီးတော့33 base တိရနိုင်တယ်33 base ရတယ်ဆိုရင်တော့ကျွန်တော်တို့ Dogecoin 3.5 ရမှာပေါ့နော်3.5 Dogecoin ရမယ်ဒါကကြတော့10 minute မှာတစ်ချိန်10 minute မှာတစ်ချိန် roll တဲ့အခါကျတော့ကို roll ရင် roll တလောက်ကိုပတ်စံတွေရရှိမှာဖြစ်ပါတယ်ကိုရဲ့ lucky number ကမြင့်တယ်ဆိုရင်တော့ lucky number မြင့်တဲ့အလျောက်သူကတင်ကြီးတွေပုံများမှာပေါ့နော်ကဲဒါကတော့အပေါ်မှာတွေ့နေရတာကြတော့ဗာလဲဆိုတော့ဒီ5522 ဘူဂျို1 5522ဆိုတာကြတော့ဒါ username ဖြစ်တယ်နောက်ပြီးတော့ account setting ပေါ့နော် account setting ကိုဝင်ကြည့်လို့ရပါတယ် account setting ကိုဝင်ကြည့်လိုက်တဲ့အခါမှာကိုထည့်ထားတဲ့ပုံစံမျိုးလေး falsified address ကဘာလဲပေါ့နော်ဒီမှာဆိုရင် Dogecoin address ရှိမယ်falsified address ရှိမယ်ပေါ့နော်falsified address နဲ့လည်းထုတ်လို့ရတယ်နောက်ပြီးတော့ဒီဘက်မှာဆိုရင် Dogecoin address နဲ့လည်းထုတ်လို့ရတယ်နော်falsified address ကဒီ Gmail မဟုတ်ဘဲနဲ့ကျွန်တော်တို့ကဒီဘက်မှာဆိုရင် Dogecoin address နဲ့လည်းထုတ်မယ်ပေါ့နော် Dogecoin address ကိုထည့်ထားမယ်ဆိုရင်တော့ကျွန်တော်တို့ဒီဘက်ကိုလာမယ် Possible wallet ကိုလာမယ်ပြီးတော့ deposit ကိုလာမယ်နော်Dogecoin အမျိုးအစားဖြစ်လို့ Dogecoin ရဲ့လိပ်စာကိုကျွန်တော်တို့က right click ထောက် copy ယူပြီးတော့ဒီနေရာလေးမှာ right click ထောက် paste ချထားလို့ရတယ်ပေါ့နော်ပြီးရင် update payment info ကို update လုပ်ပေးလိုက် your payment info were successfully changed ဆိုပြီးတော့သူကဖော်ပြပေးမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ရဲ့ update ဒါ update လုပ်ထားပြီပေါ့နော်ဒီနေရာမှာ possible address ကိုလည်းကျွန်တော်ပေးချထားလို့ရပါတယ် right click ထောက် page ချပေါ့နော်ဒါမျိုးလေးတွေကျွန်တော်တို့လုပ်ထားပေးလို့ရပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့တွေဒါ Dashbase Free မှာပထမဆုံးအလုပ်ကတော့ဒီ posse ဆိုတဲ့အလုပ်ပေါ့နော် posse ဆိုတာကြတော့သူက10 minute မှာတစ်ချိန်10 minute မှာတစ်ချိန်အနည်းဆုံး1 base ရမှာပေါ့နော်10 minute မှာတစ်ချိန်ကျွန်တော်တို့က roll လို့ရတယ်ပေါ့နော်ကဲဒါဆိုရင်တော့ကျွန်တော်တို့နောက်ထပ်အလုပ်တစ်ခုကကြတော့ဒီ on-base ကနေပြီးတော့ဒီ pay to click ဆိုတဲ့အလုပ်လေးဖြစ်တယ်ပေါ့နော်ကျွန်တော်အနေနဲ့ကြတော့ recommend ပေးချင်တာ posse ရယ် pay to click ရယ်ဆိုပြီးတော့အလုပ်နှစ်ခုကိုလုပ်ပေးရမှာဖြစ်ပါတယ် posse အလုပ်ရယ် pay to click အလုပ်ရယ်
posit အလောက်ကကြတော့ပထမကျွန်တော်လုပ်ပြတော့တဲ့ပုံစံမျိုးဒါကန်ဆန်းတဲ့ပုံစံမျိုးနောက်ထပ်တစ်ခုကကြတော့ page to click ဆိုတာကြတော့ကျွန်တော်တို့နှိပ်ရမယ့်ပုံစံဖြစ်တယ်page to click ကိုတစ်ချက်နှိပ်လိုက်လို့ရှိရင်ဒီလိုမျိုးကြော်ညာလေးတွေတွေ့ရမှာဖြစ်ပါတယ် page to click ဆိုတဲ့အဓိပ္ပာယ်ကတော့ page ဆိုတာကြတော့page to click ကကြတော့ကျွန်တော်တို့နှိပ်လို့ရှိရင်ပစ်စင်ရမယ်ကြော်ညာနှိပ်တဲ့အခါမှာပေါ့နော်ဒါဆိုရင်ဒီနေရာမှာ1 2 3 4 5 6 7ကြော်ညာဘယ်နှခုရှိလဲဆိုတော့9ခုရှိတယ်အဲ့ဒီကြော်ညာ9ခုကိုအကုန်နှိပ်ပြမှာဖြစ်ပါတယ်ပထမဆုံး basic ဆိုတဲ့ခလုံးလေးကိုတစ်ချိန်နှိပ်လိုက်ပါဒါဆိုရင်ဒီကျွန်တော်တို့ဒါကြော်ညာတစ်ခုနှိပ်နေပြီဖြစ်ပါတယ်ဒီကြော်ညာကြတော့ဒီ Dodge Base Free မှာ Coin Extra ကနေပြီးတော့ကြော်ညာထားတဲ့ကြော်ညာဖြစ်တယ်ပေါ့နော် Coin Extra website ကနေပြီးတော့ကြော်ညာတယ်ကြော်ညာခါကို Dodge Base Free ကနေပြီးတော့ရတယ်အဲ့ဒီကြော်ညာခါကနေပြီးတော့ကျွန်တော်တို့ကိုခွဲပေးတယ်ပေါ့နော်ဒီလိုပုံစံမျိုးဒါဆိုရင်ဒီလိုမျိုးပုံလေးတစ်ပုံပေါ်လာလို့ရှိရင်သူကမတူညီတဲ့ပုံကိုရွေးပါဆိုတော့ဒီပုံနှစ်ပုံကတူတယ်ဒီပုံနှစ်ပုံကလည်းတူတယ်ဆိုတော့အလေကပုံမတူဘူးပေါ့နော်ဒါဆိုရင်ဒီနေရာမှာနှိပ်လိုက်တဲ့အခါမှာကြာမှန်တယ်ဆိုရင်တော့ grade ဆိုပြီးတော့ပြပေးမယ်ဒါဆိုရင်ကျွန်တော်တို့ကကြော်ညာတစ်ခုနှိပ်ပြီးသွားပြီပေါ့နော်နောက်ထပ်ကြော်ညာ9ခုထည့်ကနောက်ထပ်6ခုကိုကျွန်တော်နောက်ထပ်ကြော်ညာတစ်ခုကိုထည့်နှိပ်ပါမယ်နောက်ထပ်ကြော်ညာတစ်ခုကလည်းဒီတိုင်းပဲကျွန်တော်တို့ဒီဘားတန်းလေးပြည့်တဲ့အထိကိုစောင့်ပေးရမယ်နော်စောင့်ပေးပြီးရင်သူနောက်ထပ်ဒီလိုမျိုးနောက်ထပ်တစ်ခုကိုသူကဒီလိုမျိုးနှိပ်ခိုင်းမယ်ဒါဆိုရင်နှိပ်ပေးလိုက်ပြီကျွန်တော်ကနော်မတူညီတဲ့ဟာကိုနှိပ်ပေးလိုက်ရင်ရပြီဒါဆိုရင်ပြီးသွားရင်နောက်ထပ်ကြော်ညာတစ်ခုကိုနှိပ်မှဖြစ်တဲ့အတွက်ဒီ basic ဆိုတဲ့ဟာလေးကိုတစ်ချက်နှိပ်လိုက်ပါနော်ကဲဒါဆိုရင်တော့အခု Dodge Base Free မှာနောက်ထပ်ကြော်ညာတစ်ခုကိုသူဒါဝင်နေပေါ့နော် Multi Coin ဆိုတဲ့ website ကနေပြီးတော့ဒီ Dodge Base Free ဆိုတဲ့ website မှာဒါကြော်ညာထည့်ထားတဲ့ပုံစံမျိုးအဲ့ဒီဟာလေးကိုကျွန်တော်တို့ကကြည့်ပေးတယ်ဒါမျိုးလေးနဲ့သူကအလုပ်လုပ်တာဖြစ်ပါတယ်ကဲပြီးရင်တော့နောက်ထပ်ဒီမှာသူရွေးခိုင်းတဲ့ပုံစံမျိုးတစ်ခုကိုရွေးပေးမယ်ဒါဆိုရင်ဒီကောင်လေးကထူးထူးခြားခြားဖြစ်နေတဲ့အခါကျတော့ဒီကောင်လေးကိုတစ်ချက်နှိပ်လိုက်ပေါ့နော်ဒါဆိုရင်ကြော်ညာလေးကျွန်တော်တို့နှိပ်ပြီးသွားရင်နောက်ထပ်ကြော်ညာ၄ခုကျန်သေးတယ်အဲ့ဒီကြော်ညာလေးတွေကိုလည်းဒီတိုင်းပဲကျွန်တော်တို့နှိပ်တော့ပေးရမှာဖြစ်ပါတယ်ဒီနေရာမှာ5 second စောင့်ခိုင်းတာပေါ့နော်5 second စောင့်ပြီးရင်သူတို့ valid တစ်ခုပေါ်လာမယ်အဲ့ဒီ button လေးပြည့်တဲ့အခါကျွန်တော်နောက်ထပ်ဘောက်လေးတစ်ခုကြားလာမယ်အဲ့ဒီကမတူညီတဲ့ပုံလေးတစ်ပုံကိုရွေးမယ်ရွေးပြီးရင်ဒါဆိုရင် grade ဆိုပြီးတော့ပေါ်လာပြီဆိုရင်ဒါကြော်ညာနှိပ်ပြီးသွားပြီဖြစ်ပါတယ်ကဲနောက်ထပ်ကြော်ညာတစ်ခုကိုနှိပ်ပါမယ်နောက်ထပ်ကြော်ညာတစ်ခုကလည်းဒီတိုင်းပဲသူက5 second စောင့်ခိုင်းတဲ့ကြော်ညာရှိတယ်10 second စောင့်ခိုင်းတဲ့ကြော်ညာလေးတွေရှိတယ်ဒါကြော်ညာတစ်ခုနဲ့တစ်ခုကတော့မတူဘူးသူတို့အပေးများတဲ့ကြော်ညာတွေဆိုရင်တော့10 minute လောက်ကြာတဲ့ဒါလေးရှိပါတယ်ဒါမျိုးလေးတွေနဲ့တော့တာဖြစ်ပါတယ်ကဲဒါဆိုရင်တော့အခု lucky fish ကကြော်ညာပေါ့နော်ဒီနေရာလေးမှာငါဒီအမှန်ရှိပေးမယ်ဒါမျိုးလေးတွေပေါ့နော်ကဲပြီးရင်တော့ကျွန်တော်တို့ကဒီဘက်မှာပိတ်လိုက်မယ်ပြီးတော့အခုကြော်ညာနှစ်ခုကျန်သေးတယ်ဆိုရင်သူ့ကို visit လုပ်လိုက်မယ်ပေါ့နော် visit ဒါဆိုရင်ဒီဘက်မှာလည်းဒီတိုင်းပဲကျွန်တော်ကြော်ညာတွေအကုန်လုံးနှိပ်ပြပေးတော့မယ်နော်နောက်ထပ်တစ်ခုပဲကျွန်တော်ဒီကြော်ညာပြီးလို့ရှိရင်ဒါ crypto.win ကနေပြီးတော့ထည့်တဲ့ကြော်ညာဖြစ်ပါတယ်အဲ့ဒီကြော်ညာကိုကျွန်တော်တို့နှိပ်မယ်ပေါ့နော်ဒီဘာလေးပြီးရင်နောက်ထပ်ဒီအောက်မှာဘောက်လေးတစ်ခုကြားလာမယ်ဒီလိုမျိုးပဲမတူညီတဲ့ပုံလေးတစ်ပုံကိုနှိပ်ပေးလိုက်မယ်မတူညီတဲ့ပုံလေးနှိပ်ပြီးတော့ grade ပေါ်လာပြီဆိုရင်ရပြီနောက်ထပ်ပြီးရင်နောက်ထပ်ကြော်ညာတစ်ခုပဲကျင်တော့တယ်သူလည်း5 second ပဲကြော်ညာတော်တော်များများဒီ website မှာ10 second 5 second ပုံစံမျိုးဖြစ်တယ်ပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်ဒီကြော်ညာလေးကိုလည်းပြီးအထီကိုကြည့်ပေးမယ်ပြီးရင်ဒီဘက်မှာကျွန်တော်တို့ကဒီပုံလေးပေါ့နော်မတူညီတဲ့ပုံလေးကိုနှိပ်လိုက်မယ်ဒီပုံနှစ်ပုံတူတယ်ဆိုတော့နှိပ်လို့မရဘူးမှားတော့မယ်ဒီဘက်ပုံကိုနှစ်ပုံကိုလည်းနှိပ်လို့မရဘူးသူကမတူညီတဲ့ပုံကိုပဲနှိပ်ခိုင်းတာဖြစ်ပါတယ်နော်ပြီးရင်ဒီနေရာမှာကလေးတစ်ချက်နှိပ်လိုက်ရပြီကဲဒါဆိုရင်တော့ကြော်ညာတွေအကုန်လုံးနှိပ်ပြီးသွားပြီပစ်တူကလေးထဲကိုတစ်ချက်လောက်ဝင်ကြည့်မယ်ဒါဆိုရင်ကြော်ညာတွေကုန်သွားပြီဒီနေ့အတွက်ကြော်ညာကုန်သွားတဲ့အခါကျတော့ကျွန်တော်တို့ဘယ်လောက်ရတော့လဲဆိုတော့2.7 0.30 ပေါ့နော်2.7.30 base ရသွားတယ်အဲ့လိုဆိုရင်2.7 0.30 base ကဘယ်လောက်နဲ့ညီမျှလဲဆိုတော့ဒီ current base value က2.73 ပေါ့နော်2.73 Dogecoin နဲ့ညီမျှပါတယ်ဒါကြတော့ basic တယောက်အနေနဲ့ရရှိတဲ့ပုံစံမျိုးဖြစ်တာပေါ့နော်ပြီးရင်ကျွန်တော်တို့ positive ကိုတစ်ချက်
မတော့ခင်မှာကျွန်တော်တို့ရဲ့ဒီ referral link ပေါ့နော်နောက်ထပ်ပုံစံလေးတစ်ခုကကြတော့ referral ကဏ္ဍပါ referral ဆေးကိုတစ်ချိန်လောက်ဝင်ကြည့်ပါမယ်referral မှာဆိုရင်တော့ဒီနေရာမှာreferral link ဆိုတာပေးထားတာပေါ့နော်referral link က right click ထောက်ကျွန်တော် copy ယူလိုက်မယ်ဒီ referral link ကိုလည်းကျွန်တော်ရဲ့ video description အောက်မှာ share ပေးထားမယ်အဲ့ဒီ referral link ကနေပြီးတော့ဝင်မယ်ပေါ့နော်အဲ့ဒီ referral link ကဝင်လို့ရှိရင်ကျွန်တော်တို့တွေသူရဲ့ percent ပေါ့နော်သူပေးထားတဲ့ percent 5% အဲ့လိုမျိုးတွေသူပေးထားတာဟာလေးတွေရှိပါတယ်အဲ့ဒီပေးထားတဲ့ဒီ percent လေးတွေကိုကျွန်တော်တို့ကရရှိမှာဖြစ်ပါတယ်ဒါကကြတော့သူများတွေရော share လုပ်ဖို့အတွက်ပေါ့နော် referral link ဖြစ်ပါတယ်ကဲအဲ့ဒီ referral link ကိုကျွန်တော် video description မှာထည့်ပေးမှာဖြစ်တဲ့အတွက်ကျွန်တော်ဟာဒီ referral link ကိုလည်းဒီမှာဒီ referral link ကိုကျွန်တော်က video description အောက်မှာထည့်ပေးထားမယ်အဲ့ဒီ referral link ကနေပြီးတော့တဆင့်ဝင်ပြီးတော့sign up လုပ်လိုက်ပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒါ referral နဲ့လည်းပတ်သက်ပြီးတော့တည်တော်ရေးဆိုရင်ကျွန်တော်ပြန်ပြီးတော့ on page ကိုလာမယ် positive on page က positive ကိုလာမယ်ပေါ့နော်positive ကိုလာလိုက်တဲ့အခါမှာဒီမှာသူဒါ loading လုပ်နေပြီ positive loading လုပ်နေပြီပေါ့နော် place way လည်းသူကစောင့်ခိုင်းထားတဲ့အတွက်ကျွန်တော်တို့သူကကြတော့ဒီ positive ကြတော့10 minute တစ်ချိန်10 minute မှာတစ်ချိန်ပေါ့နော်သူက roll လို့ရတယ် roll လိုက်တဲ့ number ကကိုကဘယ်ထည့်မှာဝင်တော့လဲဥပမာဒီကနေပေါ့နော်ရှစ်ကိုလေးလုံးအောက်ကိုရောက်မယ်ဆိုရင်ဒီတန်ကြီးဒီ amount ကိုရမယ်ကျွန်တော်တို့က9000အပေါ်တက်တော့မယ်ဆိုရင်3 base amount တစ်ခုကိုရမယ်ပေါ့နော်ဒီ number ကနေဒီ number ကိုတက်တော့မယ်ဆိုရင်ဒီလောက်ထိကိုရရှိမယ်ဒီ number ကနေဒီ number ကိုဝင်တယ်ဆိုရင်တော့သူက35 base အထိကိုရရှိမှာဖြစ်ပါတယ်ကဲဒါဆိုရင်နောက်ထပ်တစ်ချိန်10 minute ပြည့်တော့တဲ့အတွက်နောက်ထပ်တစ်ချိန် roll ပါမယ် roll တဲ့အခါမှာသူကဒီလိုမျိုးစာကိုရိုက်ထည့်ခိုင်းတာပေါ့နော်သူရိုက်ထည့်ခိုင်းတဲ့စာကိုကျွန်တော်တို့ကရိုက်ထည့်ပေးရမယ်CRANDE create တော့then create do ပြီးရင်ကျွန်တော်ဒီ click and win ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်နော် click and win ကိုနှိပ်လိုက်တဲ့အခါမှာသူဒီမှာ lucky number ကကျွန်တော်တို့1589ပဲဖြစ်တဲ့အတွက်ဒီအထက်မှာ one page ထဲမှာပဲဝင်တာပေါ့နော်ဒါဆိုရင်ဒီ one page ဖြစ်သွားတဲ့အတွက်28ဖြစ်သွားတယ်ပေါ့နော်28ဖြစ်သွားတဲ့အခါကျတော့ကျွန်တော်တို့နောက်ထပ်ဒီမှာ10 minute ကြာလို့ရှိရင်နောက်ထပ်တစ်ချိန် roll လို့ရတယ်နောက်ထပ်10 minute ကြာလို့ရှိရင်နောက်ထပ်တစ်ချိန် roll လို့ရှိရင်နောက်ထပ်10 minute ကြာလို့ရှိရင်နောက်ထပ်တစ်ချိန် roll လို့ရတယ်ပေါ့နော်ဒီလိုမျိုးလေးတနေ့ကုန် roll ပေးနေလို့ရပါတယ်ကဲဒါဆိုရင်တော့ကိုတစ်ချိန် roll လိုက်တိုင်းအနည်းဆုံး1 page ရတယ်ဆိုရင်1 page ပေါ့နော်3 page ရတဲ့ခါလေး3 page ပေါ့နော်20 page ရတဲ့ခါလေး20 page ပေါ့နော်ကဲဒါဆိုရင်တော့ဒီ Dodgebase free ကနေပြီးတော့ကျွန်တော်တို့ withdraw လုပ်မယ်ဆိုရင်ရောဒီ withdraw ဆိုတဲ့ခလုပ်လေးရှိပါတယ်ဒီ withdraw ဆိုတဲ့ခလုပ်လေးကိုကျွန်တော်တို့ကလေးတစ်ချက်နှိပ်လိုက်တဲ့အခါမှာကြတော့အနည်းဆုံးပေါ့နော်သူကဒီ Dodgebase free ကနေပြီးတော့ withdraw လုပ်မယ်ဆိုရင် you must complete at least 100 posted claims အနည်းဆုံးအကြိမ်100ဒီလိုမျိုး claim ထားတဲ့လူမှတာလျင်သူက withdraw လုပ်လို့ရမှာဖြစ်ပါတယ်ကဲဒါဆိုရင်sign up လုပ်တာကိုလေးတည်သွားပြီအလုပ်လုပ်ပုံလုံးနည်းလေးကိုတည်သွားပြီ referral ဘယ်လိုယူရမလဲဆိုတာကိုလေးတည်သွားပြီနောက်ဆုံးပဲ withdraw ဘယ်လိုထုတ်လို့ရလဲဆိုတာကိုလေးတည်သွားပြီဖြစ်ပါတယ်ဒါဆိုရင်တော့ကျွန်တော်တို့အိမ်မာနီယန်နဲ့ cryptocurrency တွေကိုရှာနိုင်တဲ့နည်းလမ်းလေးကဒီနည်းလမ်းလေးပဲဖြစ်တယ်ပေါ့နော်ဒီပုံစံမျိုးလေးပဲဖြစ်တယ်အလုပ်လုပ်တဲ့ပုံစံမျိုးကအိမ်မာနီယန်နဲ့အလုပ်လုပ်တဲ့ဆိုတာဒီလိုပုံစံမျိုး website မှာနေပြီးတော့ free pay တဲ့ website တွေမှာကျွန်တော်တို့ကကြော်ညာတွေကြည့်မယ်ကြော်ညာတွေနှိပ်မယ်ဒါဆိုရင် cryptocurrency တွေရမယ်အဲ့ဒီ cryptocurrency တွေကိုဒီမြန်မာငွေကြေးနဲ့လဲလှယ်တဲ့ website တွေရှိတယ်ပေါ့နော်အဲ့ဒီ website တွေမှာကျွန်တော်တို့ကလဲလှယ်လို့ရပါတယ်ဒါမဲ့ကိုမှအမောင်းများများရှိရင်
ပတ်စံများရမှာပေါ့နော်ကိုမ cryptocurrency ကနည်းနည်းပဲရှိတယ်ဆိုရင်နည်းနည်းပဲရမှာပေါ့နော်ဒါရိုးရှင်းပါတယ်အားလုံးပဲကျေးဇူးတင်ပါတယ်နောက်ထပ်ဗီဒီယိုသင်ခန်းစာဖိုင်မှာပြန်လည်ဆုံတွေ့ရပါမယ်တကယ်လို့ပေါ့နော် CTech YouTube channel ကို CTech မြန်မာ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင် subscribe လေးလုပ်တော့ပေးဖို့တောင်းဆိုပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာ